မိမရောက်ကြနဲ့အိမ်တော်ကြပြီတဲ့နောက်ပိုင်းမိမဘာတွေတိုးပွားလာလဲကွာဆဲတဲ့လူတွေတိုးပွားလာအယောဒီမှာဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်နေလည်ရပါတော့ live လွှင့်ပြီးတော့ဒီအကိုကြီးကျွန်တော်စေးုံတက်ဖို့အတွက်ပေါ့နော် live လွှင့်ပြီးတော့အလှခံပေးလိုက်တာစုစုပေါင်းအဲဝိုင်းဝန်းလူတာနဲ့လူနော်စုစုပေါင်းရရှိငွေကကျွန်တော်ဒီမှာစည်ရင်းလေးနဲ့လောက်ထားတော့ပေါ့နော်အားလုံးကို2,480ဘတ်ပေါ့နော်စုစုပေါင်းရရှိပါတယ်အဲ့ဒီရရှိတဲ့ပတ်စံကိုဒါဒီအကိုကြီးပေါ့နော်ဒါကျွန်တော်ပတ်စံတထုတ်လာပြီးတော့2,480ဘတ်တတိကိုကျွန်တော်တို့စေးုံတက်ဖို့အတွက်ကျွန်တော်ဒီမှာအထံပေးလိုက်ပါပြီဒါလူရှင်များအားလုံးတွေ့အောင်ကျွန်တော်မှာဗီဒီယိုလေးလည်းရိုက်ပြတာဖြစ်ပါတယ်ဖះပန်းလည်းလဲလိုက်ပါပြီနော်မှာခလေးလေးတွက်လိုက်ပေါ့နော်ဒါကသူ့ရဲ့သားသမီးတွေဖြစ်ပါတယ်အဲပြောမှဆိုလို့ရှိရင်နောက်နေ့ကြလို့ရှိရင်အဲ့တော့စေယုံတက်တော့မှာဖြစ်ပါတယ်အခုမျိုးလဲဟာလက်ပတ်စံကြည့်လိုက်အောင်အလူရှင်တွေလည်းကျေးဇူးတင်တယ်လို့ပြောပေးတာကျေးဇူးတင်ပါတယ်အားလုံးပဲအားလုံးကျွန်တော်တက်ကိုကဲတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်လမ်းသမီးကြပါစေရှင်နိုင်ကိုကြီးကျောင်းကျမတို့ကလည်းပြည့်စုံကြပါဟုတ်ကဲ့ပါဗျာအားကျေးဇူးတင်ပါတယ်အခုနေတာတဲ့ဟိုတယ်မှာနေတာလားတဲ့ဟိုတယ်မှာနေတာမဟုတ်ဘူးနော်ဒါကျွန်တော်ရဲ့အခန်းလေးထဲမှာနေတာဖြစ်ပါတယ်ဒါကတော့ကျွန်တော်ဖျားစင်ပါနော်ဒါကျွန်တော်ရဲ့အခန်းမှာတော့တစ်ထိမှကျွန်တော်ပြထားတာပေါ့နော် live လို့ video file ရိုက်နေတာဒါကတော့ကျွန်တော်တို့ရဲ့ကျွန်တော် live လွှင့်ပါလွှင့်ဈေးရောက်မှကျွန်တော်ရဲ့အခန်းလေးပါဒီခန်းလေးရအဲဒါတော့ကျွန်တော်ရဲ့အခန်းလေးပေါ့တစ်ထိမှပြထားတာအဲဟိုးနောက်မှာမိဖို့ကြောင့်အိမ်သာခန်းဟိုးနောက်မှာအာတဲကူကမဟုတ်ပါဘူးနော် hotel လည်းမဟုတ်ပါဘူးကျွန်တော်နေတာကျွန်တော်တစ်ထိမှကျွန်တော်ကိုအဲပေးနေပြီးသူတိချာကောင်းကောင်းလေးပေါ့လှုပ်ထားပြီးတော့ဒါကတော့ကျွန်တော်နေတဲ့ခန်းပေါ့နော်ဒါလေးအခန်းလေးကျွန်တော်အစီအမကတဲခန်းကျေးဇူးတင်ပါတယ်အားလုံး